ကျွန်တော်ဒီနေ့ Big Bad Wolf ကိုရောက်ပြီးတော့စားလာဝယ်ရာဖြစ်ပါတယ်။ ကျွန်တော်ဘေးကဝတ်ပြီးတော့စာအုပ်တွေဝယ်ခဲ့ပါတယ်။အိတ်ထဲမှာမှအကျိုးရှိမယ်လို့ထင်တဲ့အသုံးဝင်မယ်လို့ထင်တဲ့စာအုပ်ကိုကျွန်တော်သုံးအောင်ကြောင်းကျွန်တော်ရှင်းပြချင်ပါတယ်။ကျွန်တော်ပထမဆုံးပြောချင်တဲ့စာအုပ်က In the Loop and Up to Speed ဖြစ်ပါတယ်။ဒီစာအုပ်ကတော့စီးပွားရေးမှာအသုံးများတဲ့စကားလုံးလေးကို တလုံးပြီးတလုံးရေးထားတဲ့စာအုပ်တွေဖြစ်ပါတယ်။ဒီစာအုပ်ထဲမှာဒီစာလုံးတွေရဲ့ဒီစာလုံးတွေရဲ့ meaning definition ရေးထားပါတယ်။ကျွန်တော်တို့ business လက်တာရေးနေတာပဲဖြစ်ဖြစ်စီးပွားရေးကိုလေးလာနေတဲ့ကျောင်းသားပဲဖြစ်ဖြစ်စီးပွားရေးကိုနေမှာအလုံးလုံးနေတဲ့လူပဲဖြစ်ဖြစ်သုံးချင်ဒီစာလုံးတွေကို တကယ်အသုံးဝင်တဲ့စာလုံးတွေဖြစ်ပါတယ်။အဲ့ဒါကြောင့်မို့ကျွန်တော်ဒီစာအုပ်လေးကိုဖတ်ဖို့တကယ် recommendation ပေးပါတယ်။ နော်ဒုတိယ challenge နဲ့ဆောက်ကတော့likable business ဖြစ်ပါတယ်။ဒီစာအုပ်ကတော့ဟိုစီးပွားရေးတစ်ခုဟာစိတ်နှစ်သက်လို့ရှိရင်ဘယ်လိုအမြတ်ကိုရနိုင်လဲဆိုတာပြပြထားပါတယ်။ဒီစာအုပ်ထဲမှာ strategy 17မျိုးပေးထားပြီးတော့ဒီ strategy 17မျိုးသုံးလို့ရှိရင်ကိုယ်စီးပွားရေးအောင်မြင်နိုင်တယ်ဒီကိုစိတ်နှစ်သက်မှုနဲ့အမြတ်ရမှုနဲ့ဆက်ဆက်ဖြစ်နေတယ်ဘယ်လိုလင့်လုပ်ထားလဲဘယ်လိုဆက်ဆက်မှုရှိလဲဆိုတ
ရဲ့ဒီစာအုပ်ကတော့ဒါလဲ John C. Maxwell ရေးထားပြီးတော့သူရက်90အတွင်းမှာကိုယ့်ဘဝမှာဘာအရေးကြီးလဲ Brown Priority Pattern လဲဆိုတာကိုခွဲခြားထားပြီးတဲ့စာအုပ်ဖြစ်ပါတယ်ဒီစာအုပ်မှာတော့တရက်တရက်ကိုဘာလုပ်ရမလဲဆိုတာရေးထားပါတယ်ကျွန်တော်ဆိုလဲအခုဒီစာအုပ်ကိုလုပ်နေပါတယ်ဒီမှာတရက်တရက်ဒါလဲကိုယ့်ဘဝကိုကိုယ်ဘယ်လိုတိုးတက်အောင်လုပ်ရအောင်လဲကိုယ့်ဘဝကိုကိုယ်ဘယ်လို Priority ကိုဘယ်အောင်ပေးလို့ရမလဲဆိုတဲ့အကြောင်းရေးထားတဲ့စာအုပ်လေးဖြစ်ပါတယ်အားကြောင့်မို့လဲကျွန်တော်လည်းဒီလိုစာအုပ်လေးတူတူရေးလာရင်ကျွန်တော်လည်းဝမ်းသာပါတယ်စာအုပ်တွေဟာပျော်ရွှင်မှုတွေပညာတွေအကွေးခေါ်တွေပေးစီပါတယ်အားကြောင့်မို့လဲကျွန်တော်စာအုပ်ဖတ်ဖို့ကျွန်တော်တကယ်တိုက်တွန်းချင်ပါတယ်ပြီးလို့ရှိရင်ဗါလဲတငယ်ချင်းတွေကြိုက်တဲ့စာအုပ်ရှင်တွေကျွန်တော် recommendation ပေးဖို့ကျွန်တော်ပြောချင်ပါတယ်စာအုပ်တော့ရဲ့တမိုးဆိုတော့နိုင်ရှိတော့မရပါဘူးအားကြောင့်မို့ကျွန်တော်စာအုပ်ဖတ်ဖို့စာရေးလေ့လာဖို့အားလုံးကျွန်တော်တကယ်တိုက်တွန်းချင်ပါတယ်ဒီဗီဒီယိုလေးကိုကြည့်လို့ရှိရင် like and share လုပ်ပေးကြပါပြီးတော့ကျွန်တော်ဒီလိုဗီဒီယိုရယ်ဆက်ရိုက်စေချင်တဲ့ဆိုလို့ရှိရင်လည်း comment ထဲမှာရေးပြီးပြောပေးကြပါအဲ့ဆိုနောက်တစ်ခါတွေ့မယ်နော်တတား